မင်းတို့မင်းဤနောက်ဆုံးနေများစာရစ်သူတက္ကသိုလ်စိန်တင်ခန်းတက်တွေးစွန်းသောနန်းလူဝဲများမရဘူရာနိုင်ငံတော်ဤချင်းနေသည်မကောင်းလှချင်းဘေးမင်းမြတ်ဤအုတ်ချို့ဤလုပ်ငန်းများဖျူဖျဲဖြစ်နေသည်မိမှုရန်တို့အကျင့်ပြတ်ကြသည်လက်ပေးလက်ယူမှုများဒုနေသည်ဝင်များသူတို့ကတရားနိုင်ကြသည်ပြည်ဝန်းကိုမဖောက်ရဟုဆိုလိုစကားရှိထို့သောလက်တွေ့တွင်မူစင်ရသာပြည်သူကုံတယ်လေလို့ဓမ္မခိုးတို့မှာစီပွားရေးအဆင်မပြေတောကတွင်ပင်လေဝေလေရဲ့မရှိတောင်းတရှိကြောင်းကြနှင့်ခမင်းတလုတ်ဒုတိယချက်ဆိုဒီမှာဒါပဲထင်ပါရဲ့ဟုပြောရမယ်ချင်းနေသည်ဗကံမင်းတရားနန်းစတက်စင်ကမူအချိန်ဒီမှာဤမြမစိုးဝါလှပြီယဟန်ရှင်လူပြည်သူများသည်နန်းတက်လာတော့ဗကံမင်းလက်ထက်တွင်သူ့ရင်ကစိုးဆန့်သူတာယာဝရီမင်းထက်ပုံမူစီပင်ဝါပြောစွာရှိလိမ့်မည်ဟုမျှော်မှန်းမိကြသည်တို့တော့မှန်းချက်နဲ့နှမ်းတွဲမှာတခြားစီဖြစ်လာသည်ပကံမင်းဒီလေဘာသာနဲ့ထူထားရမှုလဲဒီပစိုးဝတ်တော်ဒီပစိုးဝတ်တော်အခါဒီညစ်ကြေးပါလာပါလိမ့်မည်ပကံမင်းရဲ့နှမ်းတဲ့ယူမကြမီပင်နိုင်ငံနှမ်းများ၌ပုံကံမှုအချို့ပေါ်ပေါက်လာ၏ဒီနောက်မရဘူရာမြို့ဝင်ဘိုင်းဆက်နှင့်မြို့စည်းမောင်ပင်တို့ကနေပြည်တော်အတွင်းဝင်အနာလွေသုံးသားမှုများလုံလောက်ခဲ့ကြသည်ဝင်းကြီးတွေကလည်းသူ့စုနဲ့သူကျေးဝန်းလေးတွေနဲ့ညီလာခံကြသည်ပြည်သူတို့သည်ဘိုင်းဆက်နဲ့မောင်ပင်ကိုမောင်ဝင်တို့၏လက်မှာနှိမ့်ဆက်ညင်ပန်းခံခဲ့ရ၏အေဂျန်တရားသာဖြင့်စီးပွားကုန်သည်မှုတို့မှမပြုလုပ်နိုင်ကြပြီတမိပြိုများဖြစ်စည်းခံရမှုကိုဘုသူတန်ရမမတည်ရော၍ဒူးနဲ့မျက်ရည်တုတ်ကြရည်နိယာရကိုကြောက်နေရသည်ဤကာလဝဲကောင်းကုံကုန်ရဲ့မျက်စိကိုမှိတ်လျက်နှုတ်ကိုပိတ်လျက်ဘုတ်တုတ်ခံခဲ့ကြရရှာသည်ဤကာလဝဲနှချက်အင်္ဂလိပ်ဆိုရသည်မြန်မာပြည်တချမ်းကိုခက်ကြမ်းကြမ်းဝင်သိမ်းလေသည်ဒူရီယာအင်္ဂလိပ်မြန်မာစစ်ပွဲဟုကင်မွန်းတိုက်ရမည်ဖြစ်သောဤစစ်ပွဲဖြစ်ပွားရခြင်းအကြောင်းကိုရှာတော်မေမေရရမရှိကြည်အပြစ်ရှာလို့သူဝင်ပလေဤရှိ၌ရောက်နေသောသုံးငယ်ဘဝဝယ်နေမဟုတ်နေဖိုးဖြစ်မည်ဟုကြုံဝါလျက်ကိုက်စားခံရခြင်းမျိုးမှဘာမှမချာနာကြည်အသေးဘွဲကိုအကြောင်းပြုလျက်အင်္ဂလိပ်စစ်တပ်ကအောင်ရမတဝန်းကိုတိုက်ခိုက်သိမ်းပိုက်ကြသည်တိုင်းပြည်ကြီးလန့်စာစားဖြစ်ရ၏တောမီးလောင်သည်မှုတောကြောင်တွေကလက်ခံအောင်ခတ်ကြသည်ကိုယ်သာမရင်းတို့ကလည်းတစကန်းထလျက်ရှိကြလေသည်ပြည်သူတို့ကပြေးစရာငွေလည်းမရှိပြေးစရာမြေလည်းမရှိပြီမရဘူရနိုင်ငံတော်ကစတုထချိန်သိမ့်ပိုက်နန်းတက်လာသူပကံမင်းတရားကစိတ်ကောင်းနှလုံးကောင်းရှိသူဖြစ်တမိုင်းစရာတို့ကရည်သည်မင်းတရားသည်ပြည်သူတို့ပေါ်တွင်ရုံဝဲသားကဲ့သို့တနာသူမင်းကြီးတရားမြတ်ကိုအထက်ထက်ဆောင်ထင်းလေသူစက်မှတ်ကိုမလိုတိုင်းပြည်နိုင်ငံစီပင်တရားမှုကိုမျက်နှိုးသူဟုဆိုကြသည်ဒါတော့တိုင်းပြည်တပြည်ကိုအုပ်ချုပ်သူသည်စိတ်ကောင်းနှလုံးရှိုံနဲ့လုံလောက်ပြီလားပြည်သူကိုကျင်နာသည်ဆိုယူမဲ့ပြီးပြီလားစက်မှတ်ကိုမလိုတိုင်းပြည်ငြင်းငြမ်းစီလိုသူဖြစ်သည်ဆိုယူများဖြင့်မင်းကောင်းမင်းမြတ်ဟုဆိုရမည်တော့မည်စရာမိကုန်တွေဟာရှိနေသည်ပကံမင်းတရားသည်စင်နှလုံးဖြူစင်တန်ရှင်းသူမှန်ပါသည်သို့သောနိုင်ငံတော်ရေခဲများကိုလိုက်ပါစိတ်ပါဝင်စားစွာဖြည့်ရှင်းဆောင်ရွက်ရမည်ထဲအပျော်ပါထက်တွင်လေးတာနေရသည်ပြည်သူတို့၏ပြဿနာရရက်ကိုမေးမြန်းဆွေးနွေးရမည်ချိန်တွင်ဘုန်းတော်လုံးတရာကြီးမြတ်တော်မူသော
စရံစင်မင်းသခင်ဘဝရှင်မင်းတရားသည်ကြက်တိုက်နေလေသည်လောင်ကစားဖတ်နေသောဘယင်မြတ်သည်မြန်မာနိုင်ငံတချမ်းကိုရန်ကာရောဝင်သိမ်းသောနေချက်အင်္ဂလိပ်စစ်တပ်တို့၏အနေရဘူးမိတို့လင်ကာကွယ်နိုင်လိမ့်မည်နီအင်္ဂလိပ်ဆိုရသည်မြန်မာနိုင်ငံ၏နေဆက်ဒေသတွင်ပြဿနာမိဘကိုတစားစီမှွေရင်ချက်ကောင်းကိုစောင့်နေသည်မှာကြာပြီ။သူငယ်ကိုကိုက်တတ်မိဝင်မလွေသည်အကြောင်းခိုင်လုံသည်မခိုင်လုံသည်အပါထားအကြောင်းရှာနေသည်မှာကြာပြီ။အကြောင်းရှာသည်ဆိုတော့လေခက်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 ရှာရသည်တော့မဟုတ်။နိုင်ငံသားသားများဝင်ထွက်သွားလာနေသည့်ရန်ကုန်မြို့ဝင်မြို့ဝင်လူပုဂ္ဂိုလ်မျိုးကိုမထီတထီရန်စယုံများဖြင့်ပြဿနာကိုဖော်နိုင်သည်။အင်္ဂလိပ်မျိုးသားပိုင်းကုန်သမောများနှင့်စေသမောများသည်မြန်မာဘရင်ပိုင်းရန်ကုန်မြို့ကိုဥရဟုဝင်ထွက်နေကြသည်ကုံရုံးကုံဝဲလောက်ကြဒေသအချင်းနေလိလဆူစံကြရနိုင်သည်များလှက်ဝက်တဲ့နေ၌ကြနေလုံများနေကြသည်ဒီချိန်ဝဲအင်္ဂလိပ်မျိုးသားကုန်သည်များစစ်မှုရာများသည်ရန်ကုန်ဘက်ကိုဝင်ထွက်ရင်မြန်မာအစိုးရ၏စည်းကမ်းဥပဒေများကိုဖောက်ဖျက်ကျူးလွန်ကြသည်တို့ဖြင့်အင်္ဂလိပ်ဆိုရရာရှိများဂုံတယ်များနှင့်မြမဘရင်ရာရှိများထိတ်တိုက်တုံ့မိကြသည်အပြစ်ကျူးလွန်သူနိုင်ငံသားများကိုဥရိနဲ့ညီပြစ်ဒဏ်ပေးရသည်မြမရာရှိတို့ချမှတ်သောအမိန့်ကိုအင်္ဂလိပ်မျိုးသားတို့ကပုံကြီးချက်ကန့်ကွက်ကြ၏မြမအစိုးရကဖိနှိပ်သည်မတရားပြုသည်စသဖြင့်အကြောင်းမျိုးစုံပြလေသည်ဆွေးကျက်တင်လီပြီဒီမှာတဆင့်မြမဆိုးရကမလိုက်ရောနိုင်တော့တောင်းဆိုချက်တွေကိုသူတို့တောင်းလာကြသည်မြမဆိုးရကသူတို့တောင်းဆိုချက်တွေကိုညင်ပေသောအခါရသတန်တွေမျိုးမျိုးပြပြီးလက်နက်အာကူနဲ့နိုင်ထက်စစ်ပြုတ်ကြလေတော့သည်မြမတို့သည်အစဉ်သင့်မရှိတော့စစ်ပွဲကိုရင်ဆိုင်ကြရပြီမုဒ္ဓမာမရှိသူတရေရေတက်လာတဲ့အင်္ဂလိပ်စစ်တပ်တွေအင်အားကိုမြန်မာတို့မခံနိုင်ဖြစ်ရပြီ။ရန်ကုန်သည်မကြမီရန်သူလက်ရောက်ရသည်။ပဋိပင်းလဲကြသွား၏။အင်္ဂလိပ်စစ်တပ်များသည်ပြည်တရက်မြေရဲမြို့များအထိမြားပစ်တလူတချိန်တုန်းချီလေသည်။မြန်မာတပ်များသည်အရှိန်ဟုန်ကြီးစွာဖြင့်နောက်သို့ဆုတ်ခဲ့သည်။တိုင်းပြည်အခြေအနေမှာအပြက်ပြက်နှင့်နှာခေါင်းတွေးထွက်ရသည့်အခါရောက်နေပါသော။ဤတို့ရောခြေနေတွင်မရဘူရရွှေနှန်းကိုကင်လုံးမိဓမြမှုတမှုသည်မင်းနေပြီတော်တွင်ဖြစ်ပွားခဲ့လေသည်ဤဓမ္မမှုကနန်းပြတ်ထေဖျားစုတည်း၍လောင်မြိုင်မိအမိုင်မီဖြစ်သည်ပကံမင်းတို့အကုသိုလ်ကံသည်အဖို့ပေါင်းနှင့်ဦးစီပုံပေါင်းနှင့်စီစီကားကားလာလေပြီလားအမှန်ဆိုတော့မြမပြီတချမ်းကိုအင်္ဂလိပ်စစ်တပ်များကဝင်သိမ်းနေတယ်နံပလင်ကိုကင်လုံးမိဓမ္မမှုဓမြမှုတမှုပေါ်လာခြင်းမှာကဘာမီးလောင်ခြင်းစင်မီးကွက်ကထတောက်ချင်းပေသည်